အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကားချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကားချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ရှမ်းစီယာလေးဆရာငယ်ရဲ့2023မြောက်အတွက်ထောက်သုံးရာရှိတဲ့၅ခုနှစ်အတွက်တနင်္လာနေ့ဟောဆရာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆရာကြီးကိုနားမသိမိမှာကျွန်တော်တို့ရဲ့မင်းတင်ကားချန်နယ်ကိုစကရင
အလုံးတော်ဖုန်ရသားမိပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လဲဆုမွန်ကောင်းတောင်းပန်လိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ရှန်စရာလေးဆရာငယ်ရဲ့1385ခုနှစ်အတွက်တနစ်စာဗီဒီယိုဟောင်းစတဲ့ညီကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအခုပထမဆုံးအနေနဲ့နားဆင်ရမှာကတော့တနင်္ဂနွေသားမိများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာထောင်385ခုနှစ်အတွင်းမှာတိတ်ကိုညံခဲ့တဲ့အရာရာကိုရင်မောခဲ့ရတဲ့ဒီပြီးခဲ့တဲ့1384ခုနှစ်အတွင်းမှာရင်မောခဲ့ရတဲ့တနင်္ဂနွေသားသမီးတွေဟာဆိုရင်တော့စိတ်တမကြပါနဲ့အာတင်းတာပါဒီကြတဲ့တနင်္ဂနွေသားသမီးတွေဟာ1384မှာညံခဲ့တော့ညာ1385မှာမိတ်ဆွေတို့မှာအလုပ်တစ်ခုခုຢາດູທຸກຄູ່ຄູ່ນິຍາທຸກຄູ່ຄູ່ກໍຕີຕີແມ່ແມ່ອີອີຈາຈາແນ່ບາຍສັນຍາມແນ່ນິຜິດແດ່ຕະນິງກົນຫນີດີ74ມາຍ່າງແກ່ໄປແມ່4ກ້ိမ်းມາຍ່າງແກ່ໄປແມ່5ກ້ိမ်းມາတော့ກ້າວມົນໂຕຕັມແມ່ນິຜິດပါແດ່ໂທດູແບບເວກວ່າຫນີແດ່ອ້າຍນ້ອງຊິນດີມີດາສຸດີບຽນແລສົງຊີຍາຕັດແດ່ມິມີຫາອະຍາຍາກໍຊີບວາຍີມາແຕຊິນດີမတိုးတက်ရှင်နေတနင်္ဂနွေသားသမီးတွေဟာအေဂျင့်နဲ့ဘဝလေးကိုနှစ်သက်တာမျိုးတာနာပေါင်းဝင်ကျင်တာမျိုးတိမ်ဆောက်ပနဲ့ရိုက်ကြောင်းဆောက်လှူဒန်းကျင်တဲ့စိတ်တွေလည်းများစွာဖြစ်ပေါ်နေတတ်တယ်အငယ်ကဘလောက်ပဲစူးစားခဲ့စူးစားခဲ့ချမ်းသာခြင်းကိုလက်ရှိအချိန်မှာတော့တနင်္ဂနွေတွေဟာအကောင်းထဲကိုရောက်ရှိလာပြီးအေဂျင့်မှုတွေရရှိနိုင်တဲ့သို့တော်တခုဂရုစိုက်မှာကတနင်္ဂနွေတွေဟာဒီ75အတွင်းမှာအိမ်တွင်းရေးကိစ္စမိသားစုကိစ္စတွေနဲ့ပတ်သက်လာတဲ့အခါအနှဲငယ်လေးစိတ်တိုင်းမကြတာမျိုးလေးတွေကြုံရတတ်တာပေါ့တနည်းအားဖြင့်ဆိုတော့တနင်္ဂနွေသားသမီးတွေဟာဗုဒ္ဓဖူးသားသမီးတွေကြောင့်ရင်မောရတတ်တယ်တနင်္ဂနွေသားသမီးတွေဟာ1385မှာအကြံအားဖြင့်ပြောတာနော်ဗုဒ္ဓဖူးသားသမီးတွေကြောင့်ရင်မောရတတ်တယ်ဟောဗုဒ္ဓဖူးသားသမီးတွေနဲ့တွဲဖန်လောက်ကင်တာမျိုးလေးတွေတော့အနှဲငယ်အားနည်းစေပါတယ်ခင်ဗျာထို့တူပဲမိမိရဲ့အိမ်တော်ဘက်ဟာဗုဒ္ဓဖူးသားသမီးဆိုလို့ရှိရင်တော့တယောက်နဲ့တယောက်တူနဲ့တူအဲစန့်ကျင်ဘက်လေးတွေအနှင်းငယ်ဖြစ်တတ်တဲ့အတွက်တနင်္ဂနွေသားသမီးတွေဟာ1385ခုနှစ်အတွင်းမှာဗုဒ္ဓဖူးရာဟုသားသမီးတွေဟာမိတ်ဆွေတို့အတွက်အနှင်းငယ်လေးအားနည်းစီတော့အကျိုးမပေးတာတော့မဟုတ်ဘူးလုံးဝစင်ကြရမှာမဟုတ်ဘူးဂယုဆိုင်တင်တော့နှစ်မျိုးဖြစ်တယ်ထို့တူပဲတနင်္ဂနွေသားသမီးတွေအနေနဲ့ဗုဒ္ဓဖူးသားသမီးတွေဟာမိမိအတွက်အကျိုးပေးအားနည်းစေတယ်လို့ပေါ့ချောင်ကျင်ရမယ့်အရာတွေဟာဆိုရင်တော့မိတ်ဆွေတို့ဟာအဖြူဆွတ်ဆွတ်အရာမျိုးတွေကိုချောင်ပါမယ်ထို့အတူပဲအသားရောင်တွေဟာမိတ်ဆွေတို့အတွက်အားနည်းစေတယ်ပေါ့ဗျာ1385ခုနှစ်အတွင်းမှာတနင်္ဂနွေတွေဟာအကျိုးပေးတဲ့နေသားတွေအနေနဲ့ဆိုရင်တော့ဂျာဇာပရိသသမီးတွေနဲ့တွဲဖက်လောက်တာမျိုးတွေအကျိုးပေးတယ်လို့အင်္ဂါသသမီးတွေဟာမိတ်ဆွေတို့အတွက်အားတာကောင်းမှုမဲ့နှစ်ပဲဖြစ်တယ်။အယောင်နေနဲ့ဆိုရင်အစိမ်းရောင်မိုးပြာရောင်အပန်းရောင်တွေဟာမိတ်ဆွေတို့အတွက်အားတာစီတယ်။အကျိုးပေးတွဲလောက်တဲ့ကဏ္ဍအခရာတွေအနေနဲ့ဆိုရင်တော့၆ကဏ္ဍ၃ကဏ္ဍဟာမိတ်ဆွေတို့အတွက်အားတာကောင်းမှုစီတဲ့နှစ်ဖြစ်ပါတယ်။ဒီ1385ခုနှစ်အတွင်းမှာဘလောက်ပဲညံ့ညံ့တကူးကြော်လာရင်တနင်္ဂနွေတွေဟာကံကောင်းတဲ့အထဲကိုရောက်လာမယ်။1385ခုနှစ်ထဲကိုဝင်လေတနင်္ဂနွေတွေဟာကံကောင်းလေဖြစ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါအတွေးလွန်တာမျိုးလေးတွေဥကောင်းနဲ့ပတ်သက်တာမျိုးလေးတွေအာယုံကျောနဲ့ပတ်သက်တာမျိုးလေးတွေဂယုဆိုင်ပြရမယ်နှစ်ဖြစ်တယ်။အထူးသဖြင့်အသက်အရွယ်၄ကိန်းကိုရောက်တဲ့အခါကျွန်တော်အသက်က24ဆိုရင်ကျန်မာရေးဂရုစိုက်ပါ
ကျွန်တော်အသက်ဟာ34ဆတော့ပေါ့44ဆတော့64ဆတော့54ဆတော့4နဲ့ပတ်သက်ပြီးသုံးတော့အရာမျိုးလေးတွေကိုတနင်္ဂနွေတွေဟာကျမ်းမာရေးချူချာတော့နှစ်ဖြစ်တတ်တဲ့အတွက်အထူးဂရုစိုက်ပေးရမယ်နှစ်မျိုးဖြစ်ပါတယ်ထို့အတူပဲတနင်္ဂနွေသားသမီးတွေအနေနဲ့6384မှာဘလောက်ပဲအညံ့လေးပြုံးပြုံးအပြည့်အစည်းတွေကြုံကြုံမိတ်ဆွေတို့ဒီ1385ခုနှစ်အတွင်းမှာအရာရာကိုရရဝုံဝံစပါတကယ်ကိုအောင်မြင်မှုတွေဒိဋ္ဌရရှိလာမယ်တခုတတိထားမှာကတော့နှစ်စန်းတည်းရပြီးတာနဲ့ကောင်းတာမဟုတ်ဘဲနဲ့1385ခုနှစ်ထဲကိုဝင်လေဝင်လေကောင်းလေဆိုတော့နှစ်မျိုးဖြစ်တယ်လို့ပဲဆရာကအကြံပြုပေးခြင်းပါတယ်အခုတကားဆလန်နာဆင်ရမကတော့တနင်္လာသားသမီးများတွဲဆရာငယ်ရဲ့တနစ်စာဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာကောင်းပြီဒီတစ်ခါတော့တနင်္လာသားသမီးတွေအတွက်1385ဆရာတို့1385ခုနှစ်အတွင်းမှာတနင်္လာသားသမီးတွေအနေနဲ့တနည်းအားဖြင့်ဒီ1385ခုနှစ်အတွင်းမှာဆိုရင်တနင်္လာသားသမီးတွေအတူကြီးယူဆိုင်ရမယ်အထူးသဖြင့်မိမိအနေနဲ့ကံအရာနှိမ့်လိုက်မြင့်လိုက်မြင့်တုံနှိမ့်တုံဖြစ်တတ်တယ်လို့ပဲတနင်္လာသားသမီးတွေဟာမေတ္တာရေးနဲ့အရှိရေးနဲ့ပတ်သက်ရင်ကံကောင်းရင်စီးပွားရေးလူမှုရေးနဲ့ပတ်သက်လို့ကံညံ့သွားတတ်တယ်ဒီလာမယ့်နှစ်မှာထို့အတူပဲမရဏအိမ်မှာတည်နေတဲ့အတွက်တနင်္လာသားသမီးတွေဟာဒီရဲ့1385ခုနှစ်အတွင်းမှာဆိုရင်အရာရာကိုကိုယ်တိုင်မပါရင်မပြီးပဲဖြစ်တတ်တယ်ဟိုကိစ္စမှာလဲကိုပါတယ်ဒီကိစ္စမှာလဲကိုပါတယ်ထို့အတူဟိုအရာကိုလဲကိုပါတယ်လို့ဒီအရာကိုလဲကိုပါရတတ်တယ်နဲ့ဖြစ်တဲ့အတွက်မတ်ပါကိုပါကိုပါမတ်ပါတယ်ဖြစ်တတ်ပါတယ်ဗျာဒါကြောင့်1385မှာတနင်္လာတွေဟာမရဏမှာတည်နေတဲ့အတွက်အရာရာကိုမိတ်ဆွေတို့အနေနဲ့ပါဝင်စွမ်းဆောင်ရမယ်ဒါပေမဲ့တခုကမိမြပင်ခက်ခဲစေပါမူအစမှာအားနေတယ်ဟာဆရာကိုချစ်တယ်တဲ့ဆရာကလေးရှိတယ်နော်အသေးလေးတွေပြောရအောင်နော်ဟုတ်မိတ်ဆွေတို့က1385မှာအစမှာဘာကိုစလုံးရင်မောရတာမျိုးတွေအစမှာရင်ပူရပါမယ်အဆုံးတက်မှာအစမှာဘယ်လောက်ပဲခက်ခဲအဆုံးတက်မှာထိထအောင်မြင်သွားမယ်နှစ်ဖြစ်တဲ့အတွက်တနင်္လာသားသမီးတွေအတွက်စကားလက်ဆောင်မှာ1385မှာဘာကိုမှလွယ်လွယ်နဲ့စိတ်ထက်ကြဘူးမလိုပဲနဲ့ဇွဲထက်ဇွဲမှန်အားပြည့်ပြီးတော့ဇွဲရှိမှအောင်မြင်မယ်နှစ်ဖြစ်တဲ့အတွက်ဆရာစကြောတက်နေလားလေ့ကျင့်ခန်းလုပ်ပါလေဟုတ်ကဲ့ပါဇွဲထက်ဇွဲကောင်းငါမယ်နှစ်ဖြစ်တဲ့အတွက်တနင်္လာသားသမီးတွေဇွဲရှိသူဖင်မြဲသူဟာပုံမအောင်မြင်တိုးတက်မဲ့နှစ်ဖြစ်ပြီးတော့ဇွဲအားနေတဲ့သူတွေနည်းနည်းလေးဖင်မမြဲနေရမှာမြင်ဆရာလို့ပေါ့ဟိုဘယ်လိုပြောမလဲဟိုဘယ်လိုပြောရိုးသွားတက်တယ်တနေရာထဲမှာစောက်ချလောက်ရတာအဲဘီဒင်းဆရာဖြစ်လာတာလေဆရာတနေရာထဲစောက်ချမလို့ရှိပေမဲ့ဟိုမမြဲဒီမမြဲဖြစ်မမြဲတာအထူးသဖြင့်မဟာဗုဒ္ဓကျွန်းဖွားလေးဆိုတနင်္လာလေးဆိုပို့ပြီးခရူးဆရာလေးပေါ့ဒါတရားတော့ထားပါတနင်္လာသားသမီးတွေအနေနဲ့နေရာတကာဆွဆွမြဲမြဲလောက်ရန်စိတ်ကူးရှိဖို့လိုအပ်တယ်လို့ဆရာကစကားလက်ဆောင်တွေပေးခြင်းပါတယ်ထို့အတူပဲတနင်္လာသားသမီးတွေဟာအရာရာမိမိနဲ့နေနံတူတွေကိုခရူးဆရာမယ်တနင်္လာသားသမီးချင်းတွေဟာမိတ်ဆွေတို့အတွက်ဒုက္ခတောကဖြစ်စေတဲ့ကားတွေဝယ်တာမျိုးတွေကားဝင်တာမျိုးတွေဆိုရင်အထူးဂရုစိုက်ရမယ်အရာရာလှုပ်ဆောင်တဲ့အခါတနင်္လာနေ့နံသူတွေနဲ့တွဲဖက်လှုပ်တာမျိုးတနင်္လာမှာစတင်တာမျိုးတနင်္လာနေ့တွေမှာအခါယူပြီးလှုပ်တာမျိုးတွေလုံးဝစင်ကျင်တက်ပါတယ်။ဘာကြောင့်လဲဆိုတော့ရင်မောရတတ်တော့နှစ်ဖြစ်လို့ပါဆရာကလေးကဘယ်နှစ်လဲတဲ့ဆရာက14နှစ်ရှိသေးတယ်ဆိုတော့တနင်္လာသားသမီးတွေအနေနဲ့မိတ်ဆွေတို့အနေနဲ့တွဲဖက်လုံးမယ်ဆိုလို့ရှိရင်တော့အထူးသဖြင့်တနင်္လာတွေကိုဂရုစိုက်ရမယ်တနင်္လာစနေသားသမီးတွေကိုမိတ်ဆွေတို့ဂရုစိုက်ရမယ်တနင်္လာနဲ့စနေသားသမီးတွေဟာတနင်္လာသားသမီးတွေအတွက်အကျိုးမပေးဘူးအရာရာကိုဂရုစိုက်ရမယ်ထို့သူတွေအတွက်ရင်မောရတတ်တယ်ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါတနင်္လာသားသမီးတွေဟာတွေးတူတွေးတတ်တယ်ဖြစ်တတ်တယ်ငွေကြေးနဲ့ပတ်သက်လို့အယုံမလွယ်သင့်ပါဘူးငွေကြေးကိစ္စတွေမှာအလိန်ခံရတတ်တယ်လက်တွေကြကြလှုပ်ဆောင်မှာလက်တွေကြကြလှုပ်ဆောင်မှာနောက်ကတိလူယုံငွေကြီးနဲ့ပတ်သက်ရင်အယုံလွယ်တာမျိုးတွေလုံးဝအကျိုးမပေးပါဘူးနိုင်ငံခြားခရီးသွားကိစ္စတွေပတ်စပို့ဗီဇာလုပ်ငန်းတွေဟောစတင်လုပ်မဲ့အလုပ်တွေစတူလုပ်ငန်းတွေမှာဒိဋ္ဌာလုပ်ဆောင်ပါယာထုလုပ်ငန်းကိန်းနဲ့ပတ်သက်လာရင်ယာထုပြောင်းချွေလုပ်ကိန်းနဲ့မိတ်ဆွေများတစ်ချိန်ထပ်ပို့ပြီးလုပ်ဆောင်ရတတ်တယ်တနည်းကသာသမီတွေအကျိုးမပေးတာကတော့ကြက်သွေးရောင်စင်ဆွေရောင်ခဲရောင်တွေကိုစင်ကျင်တင်ပါတယ်
ဆရာဆလင်းနဲ့ပဲရှိသေးရလားအရန်ကိုလေးစားပါလေလေဆရာတန်25ပါနော်ငွေနံနော်ဆရာတန်25အဲဆိုတော့နှစ်ယောက်လုံးကတနင်္လာဖြစ်နေတယ်လေကိုကျော်စင်ပြီးဆိုင်ပါခင်ဗျာတနင်္လာတနင်္လာလေးသဘောထားမတိုက်မဆိုင်ဖြစ်တတ်တယ်တယောက်ကဒါဆိုတယောက်ကဟိုကဖြစ်တတ်တယ်ဒါကြောင့်တနင်္လာသားသမီးတွေအနေနဲ့ပဲယူဆအထူးသဖြင့်လူငယ်တွေအရှိရင်းနဲ့ပတ်သက်လာတဲ့အခါအင်္ဂါသားသမီးတွေနဲ့ပတ်သက်ပြီးတော့ဂယုဆရမယ်ထို့အတူဂျာတုံးချာမဝင်ကောင်းဘူးအချိန်ရင်းနဲ့ပတ်သက်လို့ထိလွယ်ချလွယ်ပြက်လွယ်ခတ်လွယ်ဆက်လွယ်ဖြစ်တတ်တဲ့အတွက်တနင်္လာသားသမီးတွေဟာအချိန်ရင်းနဲ့ပတ်သက်လို့အားနည်းစေတော့နှစ်ဖြစ်တယ်လို့ပဲတနည်းအားဖြင့်သုံးသပ်ရှင်းပါတယ်ခင်ဗျာ1985တခုလုံးမှာပညာကိုကိုစားပြုတော့နှစ်ဖြစ်တဲ့အတွက်မိษွေနေသားတိုင်းနေနဲ့ပညာရတခုခုကိုတက်မြောက်ကျွမ်းကျင်အောင်တင်ပါမိษွေတို့အတွက်အရာရာအထောက်အပံ့ဖြစ်စီမနေဖြစ်ပါတယ်တနင်္လာသားသမီးတွေလက်ပြီးရခါအဓိကအားဖြင့်အင်္ဂါသားသမီးတွေအလှပေါ့အခုတကားဆလန်နာစင်ရမကတော့အင်္ဂါသားသမီးများတွေဆရာငယ်ရဲ့တနစ်စာဟောကန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆိုတော့အင်္ဂါသားသမီးတွေလက်အရာရာကိုရှင်းနှစ်တုန်းကဦးစီးဦးဆောင်ပြီးတော့အတွေ့လုံခဲ့တဲ့အင်္ဂါတွေအတွက်ကတော့1385ခုနှစ်ဟာတနည်းအားဖြင့်အင်္ဂါတွေဟာအစိုးပင်ဖြစ်ပါစေအကောင်းပင်ဖြစ်ပါစေထင်ပေါ်ကျော်ကြားမဲ့နှစ်ဖြစ်တယ်မိတ်ဆွေတို့ဟာငုံမိရင်ဟိုးအောက်ဆုံးတမုတ်တရားအောက်ရောက်သွားသလိုပဲဆရာအကျိုးပေးကဏ္ဍလေးပြောပါတယ်တနင်္လာအတွက်ဆရာ live လွှင့်ပြီးပြောပြပါဦးနော်ဟိုဟာဒါသုံးတက်တာဖြစ်ပါတယ်နော်ဆရာ1385ခုနှစ်အတွက်နေသားတစ်ခုချင်းစီကိုဆရာဗီဒီယိုရိုက်ပြီးပြောပြပါမယ်စိတ်မပူပါနဲ့နော်ဆရာဗီဒီယိုရိုက်ပါဒါကဆရာအကျဉ်းအချင်းဆရာလည်းအားနေတာထအားနေတာတက်ကိုမိလဲမလားဟောအခုဆရာ live လဲလွှင့်ကျင်တဲ့စိတ်လေးဖြစ်လာတာနဲ့လွှင့်လိုက်တာပေါ့နော်ဒါကြောင့် chat ပြီးသွားရပါဘောဆရာဗီဒီယိုတစ်ခုချင်းစီရိုက်ပြပါမယ်အထူးသဖြင့်ငုံမိတော့လေအောက်ဆုံးကိုတက်နိုင်တော့လေအဖြတ်ဟိုးထိတ်ဆုံးကိုရောက်တက်တဲ့အတွက်အင်္ဂါသားသမီးတွေကအရာရာကိုဆုံးဖြတ်ချမမဖို့လိုအပ်တယ်။လာမယ့်1385မှာအမှုပညာကိုဝါသနာပါတဲ့အင်္ဂါတွေအတွက်တော့တိတ်အကျိုးပေးတယ်ဗျာနော်။အမှုပညာလုပ်ငန်းတွေပကြီးပဖို့ဗေဒင်ပေရစံကြံတရုပ်ဆောင်အစိုးအကအရေးအတိထင်ပေါ်ကျော်ကြားမှုလုပ်ငန်းတွေမှာအင်္ဂါသားသမီးတွေတိတ်ကိုအကျိုးပေးအားသာစေပါတယ်။ဒါကြောင့်ထင်ပေါ်ကျော်ကြားမှုအမှုပညာဝါသနာရှင်ညီအဖိုးမောင်နှမမိဘပြည်သူများအနေနဲ့အင်္ဂါသားသမီးတွေဟာအမှုပညာနဲ့ပတ်သက်ရင်အစိုးအကအရေးအတိပတိပပုဗေဒင်ဗေဒစံကြံတုခုမှအမှုပညာဆိုင်ရာကိစ္စတွေမှာထင်ပေါ်ကျော်ကြားမှု online shop social media ဆယ်လီဖြစ်ရှင်တဲ့သူတွေအားလုံးအတွက်ကတော့အင်္ဂါတွေအတွက်ကတော့ဟောအတုံးချအတုံးခံစူးစမ်းရုံးကန်တဲ့နှစ်ငကူကစိတ်ဆက်တဲ့အင်္ဂါတွေလူကြားတဲ့ trap မှာချက်တဲ့အင်္ဂါတွေချက်တတ်တဲ့အင်္ဂါဇယိုက်လေးတွေရှိတဲ့အတွက်ဒီနှစ်ကတော့မိတ်ဆွေတို့အနေနဲ့ရဲရဲဝံ့ဝံ့နဲ့လှုပ်ပါထင်ပေါ်ကျော်ကြားမယ်နှစ်ကိုကိုရံအမှုပညာတခုဟောဥပမာတရုပ်ဆောင်ဖြစ်ရှင်တဲ့အင်္ဂါတွေနေနဲ့တရုပ်ဆောင်လုပ်ငန်းတွေမှာခြေတိုးဆောင်ရွက်ပါတကယ်ကိုသူများနဲ့မတူအောင်ထင်ပေါ်မဲ့နှစ်ဖြစ်တယ်ဟောထို့သူပဲအမှုပညာလုပ်ငန်းတွေမှာအင်္ဂါသားသမီးတွေထိတ်ဆုံးကိုရောက်မဲ့နှစ်ဖြစ်ပါတယ်ထို့သူပဲအင်္ဂါသားသမီးတွေအနေနဲ့ထင်ပေါ်ကျော်ကြားမှုအထင်ဇဘူးတခွင်ပြည့်ပြည့်စင်အောင်အောင်မြင်မဲ့အင်္ဂါတွေဖြစ်တဲ့အတွက်အင်္ဂါသားသမီးတွေအနေနဲ့တက်နိုင်တော့ဖျားရောက်ငုံပြီးတော့လဲတဲတိုင်တက်နိုင်တော့လဲဖျားရောက်ဖြစ်တတ်ပါတယ်အစိုးပင်ဖြစ်ပါစေတနည်းအားဖြင့်တစ်ချက်ပြန်ကြည့်တဲ့အခါအင်္ဂါတွေဟာအစိုးကိုလေရောက်ရှိသွားတတ်တဲ့အတွက်မိတ်ဆွေတို့အနေနဲ့ဘတုကမဂယုမဆိုင်ဖဲဒွန်ခါဘတုကမဂယုမဆိုင်ဖဲနဲ့ရှေ့တို့ဆောင်ရွက်ရန်လိုအပ်ပါတယ်ဆိုတော့တနည်းအားဖြင့်ပြောရရင်ကို့အလုပ်ကိုကိုဘတုကမဘတ်ဘဲရာကြောင့်မှပြောင်းလဲမှုမလုပ်ဖဲနဲ့ရှေ့တို့လှုပ်ဆောင်တင်ပါတယ်လုံးဝစင်တင်ရမယ်အင်္ဂါသားသမီးတွေအနေနဲ့ကတော့ဂယုဆိုင်ပေးရမှာကတော့တောက်ကြသားသမီးတွေဟာမိတ်ဆွေတို့အတွက်အားနေစီတဲ့စိတ်တော့ကပြီးစီတဲ့တနည်းအားဖြင့်တောက်ကြနဲ့တနင်္လာသားသမီးတွေကိုဂယုဆိုင်စင်ကြင်တက်တယ်လူငယ်တွေအရှိရင်းမှာတောက်ကြနဲ့တနင်္လာတွေဟာမိတ်ဆွေတို့အတွက်အိမ်ဆောင်ဖက်တွေအတွက်တော့တောက်ကြသားသမီးတွေဟာမိတ်ဆွေတို့ကိုညံ့စီတဲ့အင်္ဂါသားသမီးအင်္ဂါတွေနေနဲ့အိမ်ဆောင်ဖက်မှာတောက်ကြတွေကိုညံ့စီတယ်ဟာသပင်ညက်လုံငန်းအကျိုးပေးပါတယ်နော်ထို့တူပဲတနင်္လာသားသမီးတွေမှာတော့လူငယ်တွေအရှိရင်းမှာအချက်သိခါခွဲခံရတတ်တဲ့အတွက်ဂယုဆိုင်ပေးပါအရှိရင်းနဲ့ပတ်သက်လာရင်မိမိရဲ့ဘဝတစ်ခုလုံးကိုပြောင်းလဲသွားလောက်အောင်ကြဆုံးသွားနိုင်တယ်လို့တိုးတက်နိုင်တဲ့အတွက်ဟောစုပ်ကောလက်ကောစုပ်နဲ့လက်တွေလည်းဖြစ်နေပြတဲ့အတွက်တနည်းအားဖြင့်အရှိရင်းမှာဆုံးဖြတ်ရှာမမဖို့လိုအပ်တယ်လို့အရှိရင်းမှာဆုံးဖြတ်ရှာမှန်ကန်ရင်လဲတတလုံးစာအတွက်အထောက်အကူဖြစ်မဲ့နှစ်မျိုးဖြစ်တယ်ဆရာမမပါစေနဲ့အင်္ဂါတွေမိတ်ဆွေတို့ရဲ့ဘဝတစ်ခုပညာတစ်ခုကိုအဟံတားဖြစ်စေမဲ့
သူမျိုးတွေပေါ်လာနိုင်တယ်အထူးသဖြင့်အမျိုးသမီးမိမိထအသက်ကြီးသောအမျိုးသမီးတွေကိုခရူးဆိုင်ဆင်ကျင်သင့်ပါတယ်ဒါကြောင့်အင်္ဂါတွေဟာအထူးသဖြင့်ဒီ1385ခုနှစ်အတွင်းမှာဖြစ်ရှင်တဲ့အရာတွေထင်ပေါ်မှုအရာတွေကိုခြေတို့လှုပ်ဆောင်မှာဟာလို့ဆရာကပြောခြင်းတယ်နိုင်ငံခြားခရီးသွားနဲ့ပတ်သက်လာတဲ့အခါမှာအထူးသဖြင့်အင်္ဂါလာသမီးတွေအနေနဲ့ခရီးကိစ္စတွေနဲ့ပတ်သက်ရင်မထင်မှန်ပဲနဲ့ပေါ်လာတတ်တယ်ငွေကုန်ကြေးကြများတတ်တယ်အိမ်နောင်ကြီးနဲ့ပတ်သက်ရင်တေးကြတဲ့မိတ်ဆွေတို့စိတ်ဆိုးပြီးတစ်ခေါက်တော့ဇင်းကိုဇင်းသွားမှာအိမ်နောင်ဘက်ဇနီးမယားကဟိုမိမိရဲ့ချစ်တော်မြန်လို့တော့သူတွေကဇင်းကိုဇင်းသွားမှာတေးကြတယ်ဒါသမီးအကြီးဆုံးနေအငယ်ဆုံးနေစိတ်တော်ကပေးတတ်တဲ့နေ့ဖြစ်တာတော့အသေးရပဲဖြစ်တယ်တေးကြတဲ့ဆရာဟောကိန်းထုတ်လိုက်ပါမယ်အင်္ဂါသားသမီးတွေအနေနဲ့အိမ်နောင်ကြီးမှာဂျားလူမဝင်စေနဲ့လို့ဆရာအကြံပေးခြင်းတယ်အထူးသဖြင့်ဆရာပုံမှန်လင်းလင်းတည်ပြောရတဲ့အခါအင်္ဂါသားသမီးတွေရဲ့အိမ်နောင်ကြီးမှာမြင်းမြန်စီတော့ညာလေမမြင်းမြန်မှုအားနည်းလာပြီဆိုရင်တော့ယောက်ျားမကိစ္စနေ့ရဆွေမျိုးကြောင့်ငါရဆွေမျိုးကြောင့်ဆိုတာလေးတွေတော့ဂယုစိုက်ပေးရမယ်နှစ်ဖြစ်ပါတယ်အထူးသဖြင့်ရှောက်ကနန်းကိုဂယုစိုက်ပေးပါအင်္ဂါတွေဟာမဟာဘုတ်6ကျွင်းအင်္ဂါတွေဆိုပို့ဂယုစိုက်တက်ပါတယ်ငါကအဓိပတိဘွားအင်္ဂါတွေဆိုပို့မှုဂယုစိုက်တက်ပါတယ်ထို့အတူပဲတနင်္လာအင်္ဂါရက်တွေမှာအရာရာဂယုစိုက်ပေးရမယ်အကျိုးပေးတဲ့နေသားတွေကတော့ဂျာစာပရိနဲ့ပုတ်တဖူးတွေမှာရှေ့တိုးလှုပ်ဆောင်တင်တာပေါ့အထူးသဖြင့်အင်္ဂါသားသမီးတွေအလှည့်ပြီးတဲ့အခါမှာအခုတကားဆလန်နာစင်ရမှာကတော့ဘုရူသားမိများတွေဆန်ဆရာလေးဆရာငယ်ရဲ့တတိယဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာ1385ခုနှစ်အတွင်းမှာဗုဒ္ဓဖူးရာဖူးသာသမီတွေဟာမိမိတို့ဟာတွဲမလုံတင်တဲ့နေသားတွေကတော့တနင်္ဂနွေသာသမီတွေပဲဖြစ်တယ်အယူဆိုင်ဆင်ကျင်ပေးရမယ့်နေသားတွေဟာလည်းတနင်္ဂနွေသာသမီတွေပဲဖြစ်တယ်ဒါကြောင့်ဗုဒ္ဓဖူးရာဟူသာသမီတွေအနေနဲ့တနင်္ဂနွေသာသမီတွေဟာမိဆွေတို့အတွက်အရာရာမှာကိုလိုကန်ကန်လိုက်တတ်တဲ့လုပ်ငန်းအတွင်းပဲဖြစ်စေမိသားစုအတွင်းပဲဖြစ်စေတနင်္ဂနွေသာသမီတွေဟာမိမိအတွက်အားနည်းစေတာအသေးချာပဲဖြစ်ပါတယ်။ဒါကြောင့်1385ခုနှစ်အတွင်းမှာဗုဒ္ဓဖူးရာဟူသာသမီတွေဟာဖြစ်ရှင်တဲ့အရာတွေဖြစ်လို့တဲ့အရာတွေကိုသိကြတဲ့စူးစမ်းရင်မင်းဟာလားဟိုစူးစမ်းလို့ချင်ရင်ဟိုစွန့်ရလို့ပေါ့မရဘူးဆိုတာမရှိဘူးမဖြစ်ဘူးဆိုတာမရှိပဲမိတ်ဆွေတို့ရဲ့စူးစမ်းရင်စူးစမ်းတလောက်အောင်မြင်မဲ့နှစ်ဖြစ်ပါတယ်ဗုဒ္ဓဖူးရာဟူသာသမီတွေဟာဆိုတော့1385ခုနှစ်အတွင်းမှာဗုဒ္ဓဖူးရာဟူသာသမီတွေဟာအရာရာဖြစ်ရှင်တဲ့အရာတွေကိုဘယ်အရာမှတိုင်မြင်မနေနဲ့အကျိုးပေးလားအားသာစေသလားဆိုတာကိုစဉ်းစားမနေနဲ့ကိုကိုယ်တိုင်ရရဝုန်းဝုန်းရှိတို့လှုပ်ဆောင်လိုက်ပါဒါဆိုရင်1385ဟာမိတ်ဆွေတို့အတွက်မအောင်မြင်ဘူးဆိုရင်မအောင်မြင်တာဆိုတာမရှိပဲမအောင်မြင်ကိုယ်သာအသုံးမချလို့ဖြစ်လိမ့်မယ်ဆိုတော့1385ခုနှစ်အတွင်းမှာဗုဒ္ဓဖူးရာဟူသာသမီတဲ့အနေနဲ့အရာရာကိုချစ်တို့လှုပ်ဆောင်ပြီးတော့တေချာတာကတခုကတော့မိတ်ဆွေတို့အနေနဲ့ follow me ဂျေးလိုက်ငားလိုက် water follow fit follow မလုပ်ဖို့လိုတယ်လုပ်ငန်းလှုပ်ရှင်ဟာကိုကိုယ်တိုင်ဦးစီးဦးဆောင်လုပ်ပါမိသားစုနဲ့ပတ်သက်လာတဲ့အခါကိုကိုယ်တိုင်ကိုယ်အမိခံလုပ်တာမျိုးလုပ်ငန်းအသစ်စတင်လုပ်တဲ့အခါမှာလည်းကိုကိုယ်တိုင်စတင်လုပ်ဖို့လိုအပ်ပါတယ်တေချာတယ်သူများနာမည်နဲ့စက်တူလုပ်တဲ့အခါကိုယ်အမိခံမလုပ်ရင်တော့မအောင်မြင်ဘူးကိုယ်အမိခံလုပ်ရင်တော့အောင်မြင်မယ်ချစ်တူလုပ်ဆောင်ခဲ့တယ်ရာထူးအပြောင်းလဲအတူအတက်နဲ့ပတ်သက်လာတဲ့အခါမှာလဲကိုကိုတိုင်ရရဝုန်းဝုန်းပြောဆိုရင်အောင်မြင်မယ်သူများနဲ့မှားနေတာမျိုးဆိုရင်မအောင်မြင်ဘူးနဲ့လက်လွန်ထားတဲ့ငွေကြီးတွေအိမ်ဆောက်တာမြေဝဲတာလုပ်ငန်းစတင်တာအရာရာထို့ထို့ကိစ္စအဝဝကိုကိုကိုတိုင်ဦးစီးဦးဆောင်လုပ်မာတာအောင်မြင်ပါပဲကိုယ်အမိခံမလုပ်ဖဲနဲ့အခြားတဦးတယောက်ရဲ့အမိခံလုပ်ထားတဲ့အရာတွေဆိုရင်အကျိုးမပေးအားနည်းပြီးထင်တော့ကြာကြာမှုတွေကြုံတွေ့ရနိုင်ပါတယ်ဒါကြောင့်1385ခုနှစ်ဟာမိတ်ဆွေတို့အတွက်ကိုယ်အမိကိုခံလို့ပါအရာရာဦးစီးဦးဆောင်လို့ပါဆုံးဖြတ်ချက်တွေကိုပြတ်သားပါဆုံးဖြတ်ချက်တွေနှစ်ခွတွေနှစ်ခုတွေဖြစ်မနေနဲ့အရာရာတုံဆိုင်နေပါနဲ့ကိုကဘူးဆိုရင်ဖယုံမတီးတင်တော့နှစ်မျိုးဖြစ်တဲ့အတွက်1385ခုနှစ်အတွင်းမှာဗုဒ္ဓဖူးရာဟူသာသမီးတွေဟာအမိခံလို့ပါရရဝံလို့ပါပြက်ပြက်တတလို့ပါမာယာပရိယဉာဏ်ပညာပြေဝစွာနဲ့ကိုယ့်ရဲ့အုံနောက်အတွေ့အခေါ်ကိုယုံကြည်ပြီးလုပ်ရင်မိတ်ဆွေတို့ဟာရာဇအိမ်မှာတည်ရှိနေတဲ့အတွက်မဖြစ်ဘူးဆိုတာမရှိဘူးဖြစ်ပါတယ်ထို့တူပဲ1384မှာလည်းဗုဒ္ဓဖူးရာဟုတွေကကောင်းခဲ့တယ်တိုးတော့တပေါင်းနဲ့တကူမှာတော့အကြောင်းကနည်းလာခဲ့တဲ့အတွက်တပေါင်းတကူမှာညံ့ခဲ့တယ်တခြားတဲ့1384ရဲ့ဟို3ပုံပုံရင်း2ပုံလောက်ကဗုဒ္ဓဖူးရာဟုတွေကောင်းခဲ့တယ်လို့ပဲဒီ1385မှာလည်းသူများနောက်လိုက်မဖြစ်စေပါနဲ့တနည်းအားဖြင့်လက္ခဏာပညာရရပြောရရင်ဆရာတို့လက်မျိုးရဲ့အောက်တက်တဲ့မှာဂျာစာပတိဂျိုကုံရှိတယ်ကြလူတယောက်မှာဂျာစာပရိဂျိုအားနဲ့သွားတဲ့အခါမှာထိုသူဟာသူများနောက်လိုက်ဖြစ်တယ်ပေါ့ဥပမာဒီကလက်ညှိုးအောင်မှာရှိတဲ့ဂျိုဟာဂျာစာပရိဂျိုဟာမိမ့်မိန်သွားတဲ့မိတ်ဆွေများဟာသူများနောက်လိုက်ဖြစ်တယ်ပေါ့အရာရာကိုဦးစီးဦးဆောင်မလုပ်ရှင်ဘူးဟောဟိုသူပြီးတာပဲဆိုတလို့ပေါ့နော်ဟိုပြီးရင်သွားတာပဲဟိုအေးစေးပါပဲဆိုပြီးတော့မပူမပင်တက်တဲ့ဗုဒ္ဓဖူးရာဟူသာသမီးတွေကတော့တိုးတက်ဖို့လမ်းကြောင်းမမြင်ပဲနဲ့ဗုဒ္ဓဖူးရာဟူသာသမီးတွေဟာဆွမ်းလားလူတယောက်မှာ
ကြာစာပရိဂျုံကိုအားနေသွားရင်သူများနောက်လိုက်ဖြစ်တဲ့အတွက်ဗုဒ္ဓဖုရားဟူတာသမီးတွေကကိုကိုတိုင်းဦးစီးဦးဆောင်လှုပ်တဲ့နေမလှုပ်ရင်မလှုပ်ဘူးလှုပ်ရင်ထိတ်ဆုံးကိုရောက်အောင်လှုပ်ချင်တဲ့ဆန္ဒရှိမှရမယ်ဝါလာလာဝေလေးလေးဒါလေးကိုလှုပ်ရင်ကောင်းဟွာလေးကိုလှုပ်ရင်ကောင်းဆိုတဲ့အတွေးဝင်တဲ့ဗုဒ္ဓဖုရားဟူတာသမီးတွေကဒီကြတဲ့မိတ်ဆွေတို့ဟာသူများနောက်ပဲပြတ်ကျန်ခဲ့ပြီးတော့အရာရာကိုရှေ့တိုးလှုပ်ပါရှေ့တိုးလှုပ်ပါဒါဆိုရင်အောင်မြင်မှုတွေရရှိမယ်နှစ်ဖြစ်တဲ့အတွက်တနည်းအားဖြင့်ပြောရရင်အဆိုးဆိုရင်လဲဆိုးပြလိုက်အကောင်းဆိုရင်လဲကောင်းပြလိုက်ဒါဆိုရင်မိတ်ဆွေတို့အတွက်ကကောင်းတယ်ပေါ့အဲဖုန်ကြီးဝင်မလားကြောင်းနိုင်ဖြစ်အောင်လုပ်ညာဒီလိုပေါ့ညာဟုတ်လားဟိုအဆိုးဆိုလဲအဆိုးဆုံးဖြစ်အောင်လုပ်အကောင်းဆိုရင်လဲအကောင်းဆုံးဖြစ်အောင်လုပ်ဒီလိုမခံကျင်စိတ်မွေးဖို့လိုအပ်ပါတယ်တခုခုယူဆရမှာကကိုကပင်ပင်ပန်းပန်းကြိုးကြိုးဆဆနဲ့ရှားဖွေရရှိလာတဲ့ငွေကြီးတွေကိုအာနာမတက်ဖို့လိုအပ်ပါတယ်အာနာတက်ရင်မလိန်တက်တဲ့မိတ်ဆွေမညာတက်တဲ့မိတ်ဆွေတွေအတွက်ကတော့စီးပွားမဖြစ်ဘဲနေမှာပုဒ်တခုရဟုတ်တယ်။ဒါကြောင့်ပုဒ်တခုရဟုတ်သားသမီးတွေဟာအာမနာတက်ဖို့လိုအပ်တယ်။ဥပမာအာမနာတက်ဖို့ဆိုတာဘယ်လိုလဲဆိုတော့ကိုကတဏှာတက်တဲ့စိတ်ကိုဖျောက်ရမယ်။ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်လို့ဒီသူဟာငါ့အတွက်ကောင်းကျိုးမပေးနိုင်တခါတည်းလက်တွဲတာဖျောက်ခဲ့။ဒီကြတာတခုကကိုကိုကိုတကူကောင်းဆန်ဖို့လိုအပ်တယ်လို့ဆရာကပြောချင်တာဖြစ်ပါတယ်။ပုဒ်တခုရဟုတ်သားသမီးတွေ ਨੇ တကူကောင်းဆန်ဖို့လိုအပ်ပါတယ်။တနည်းအားဖြင့်လိတ်လိုပဲတဖို့လေးကြည့်ဖို့လိုအပ်ပါတယ်လိတ်လာနွားလာတော့မဟုတ်ဘူးเนาะတဖို့လေးကြည့်ဖို့လိုအပ်ပါတယ်ဆိုတော့ဘလို့တဖို့လေးကြည့်ရမလဲဆရာကြီးဆိုရင်ကိုယ့်ရဲ့လုပ်ငန်းမှာဒီသူဟာတိုးတက်မှုမရှိဘူးလားထားခဲ့လိုက်တော့တုံဆိုင်မနေနဲ့အခွင့်အရေးတွေပေးမနေနဲ့ကြားတယ်လက်တွဲဖြုတ်ပေးလိုက်တော့ကိုကိုငွေလာရှိတဲ့ကိုကအာနာတယ်အာနာတဲ့စိတ်ကိုဆုံးဖြတ်ပြီးမရှိဘူးသာပြောလွှတ်လိုက်အမုန်းလာခံလိုက်မာယာပရိရွယ်ဉာဏ်ပညာကြွယ်ဝတင်တော့နေပြီးတော့အကြွားမတန်တင်ပါဘူးဗုဒ္ဓဖုတွေကငကူကအကြွားတန်တဲ့သူမျိုးတွေကခံများများလေးဖြစ်တဲ့အတွက်အကြွားမတန်တင်ပါဘူးမိတ်ဆွေတို့ကရွှေငွေဗဒံမြကြောင်းမြရတနာသာသမီများစွာတိုးတက်ကြွယ်ဝမဲ့နှစ်ဖြစ်တဲ့အတွက်မိတ်ဆွေဗုဒ္ဓဖုရောက်သာသမီတွေဟာတပူလည်းမကြည့်တတ်လို့ခတ်နေတာလေဒါဆိုရင်အခုဆရာရဲ့ like ကိုကြည့်ရင်ဒီခုကစာပြီးနွားမဖြစ်အောင်ကြိုးစားရတော့မယ်ဆိုတော့မိတ်ဆွေဆရာပြောတဲ့နွားတစ်မျိုးเนาะဆိုတော့မိတ်ဆွေတို့အတွက်အကြွားမတန်တင်သောနှစ်ဖြစ်ပါလေလို့ဆရာကပြောချင်ပါတယ်။ကဲနောက်တစ်ခုကြာစာပလေးအခုတကားဆက်လက်နားဆင်ရမှာကတော့ကြာစာပလေးသမီးများအတွက်ဆရာလေးဆရာငယ်ရဲ့တနစ်စာဟောရင်းကြီးပဲဖြစ်ပါတယ်ခင်ဗျာ။မြန်မာတက္ကသိုလ်1385ခုနှစ်မှာမပြောမိမှာ1384ကိုတစ်ဖြတ်ပြန်ကြည့်တဲ့အခါကြာစာပလေးသမီးတွေဟာအများကြီးခက်ခဲခဲ့တယ်သူများထက်ကိုစူးစမ်းရုံးခံခဲ့ရတယ်သူများထက်ကိုနှက်စားစူးစမ်းခဲ့ရတဲ့နှစ်ဖြစ်တယ်ထို့သူပဲကြာစာပရိသတ်သမီးတွေက1384ခုနှစ်တုန်းကကျမ်းမာရေးရှူကြသလိုအသက်ရှူကြသလိုအတွေးလုံးသလိုအိမ်မပြောသလိုခေါင်းကိုက်သလိုဖင်နာသလိုဖြစ်ခဲ့တာအသေးချာပဲဖြစ်တယ်ဆရာဆိုင်ဆိုင်နဲ့တူလို့ပြောပါတယ်ဆရာကဆိုင်ဆိုင်တပ်ပူပြောတယ်လို့ထင်တယ်နော်ဒါဆရာရဲ့ဖုန်းနံပါတ်လေးလင်းပါတယ်ဆရာဖုန်းနံပါတ်ကဆရာငယ်နာဗီဒီယိုမေးမယ်ဆိုရင်ဖုန်းနံပါတ်တစ်ခုပဲရှိပါတယ်0932934416ဗိုက်ပါဖြစ်ပါတယ်1385ခုနှစ်အတွင်းမှာကြာစာပရိသတ်သမီးတွေဟာဒေရှားတဲ့ဟောအဖွားခုနှစ်ခုပူတီဘင်ခမရဏအထွန်းတိုက်ရာစအဓိပတိဆိုလဲမြန်မာပြည်တနည်းအရာပဲတစ်ချက်ကြည့်လိုက်ဇဗူဒီပါလက်ရတောင်ကျွန်းဩပါနမိထွန်းနဲ့အထွန်းအိမ်မှာရောက်ရှိနေတဲ့အတွက်နေသားတွေအားလုံးထက်ကြာစာပရိသတ်သမီးတွေဟာအားတာနေတယ်အရာရာမိတ်ဆွေတို့အတွက်ကံကောင်းမှုတွေကံရဲ့အထောက်အပံ့တွေရရှိနေတယ်လူကအသုံးချဖို့ပဲလိုတယ်လူကအသုံးမချရင်တော့ကံကအဆိုးဆုံးကိုဆွဲမချသွားနိုင်တဲ့အတွက်ဂျာစာပရိသတ်သမီးတွေဟာ1384မှာဘလောက်ပဲညံ့ခဲ့ညံ့ခဲ့ထားခဲ့လိုက်တော့1385မှာဒိဋ္ဌသေးကြတဲ့ဂျာစာပရိတွေဟာစူးစားရင်စူးစားတလောက်ထပ်ပုံမူပြီးတော့ကံတရားရဲ့အထောက်ပံ့ကိုရရှိစေတဲ့အတွက်ကံကိုဆောင်သောနတ်မင်းကြီးဟာမိတ်ဆွေဂျာစာပရိသတ်သမီးတွေအတွက်တခုံတို့ရောက်ရှိလာမှာတရားပဲဖြစ်တယ်ဒါကြောင့်ဂျာစာပရိသတ်သမီးတွေဟာ1385မှာတော့လက်ခံောင်းခတ်လို့ရတယ်။ရရဲ့ဝုံကြိုးစားပါ။ပညာရေးနဲ့ပတ်သက်လို့များစွာတိုးတက်မဲ့နှစ်ဖြစ်တယ်။ဘာသာရေးဆိုင်ရာကိစ္စတွေအနုပညာအစိုးအကအရေးအတိတွေထို့အတူပဲဘေးရင်ပညာရပ်ဖို့ဝါသနာပါလေ့လာနေတဲ့ဂျာစာပရိသတ်သမီးတွေမိမိရဲ့အတွေးအခေါ်ဉာဏ်ပညာကိုမူတည်ပြီးကြိုးစားရုန်းကန်နေတဲ့ဂျာစာပရိသတ်သမီးတွေဟာတကယ်ကိုအောင်မြင်ပြီးတော့တိုးတက်မဲ့နှစ်ကိုကြိုးစားရင်ကြိုးစားတလောက်ပုံမကြိုးစားမဲ့နှစ်
လူမစွမ်းမြင်မဲ့နတ်မမဲ့နှစ်ဖြစ်တယ်လို့လူစွမ်းတဲ့အခါနတ်ကအများကြီးမမဲ့နှစ်ဖြစ်တယ်။ဒါကြောင့်ကြာစာပတိတွေဟာ1384မှာညံ့ခဲ့ပေမဲ့1385မှာတော့အားလုံးသောနေသားတွေအထက်ဘုံမူပြီးတော့နှာတပြားတာတဲ့နှစ်ဖြစ်ပါတယ်။ဆိုတော့ကြာစာပတိရှင်အနေနဲ့လက်ခံမောင်းခတ်လို့ရပါပြီဗျာ။ကြာစာပတိသားသမီးတွေအနေနဲ့စိတ်တက်မကြပဲကြိုးစားပါ။ကြာစာပတိတွေဟာဖြစ်ရှင်တဲ့အရာတွေဟောကိုယ့်ရဲ့ကံများအားတာလာတဲ့အခါစိတ်ထဲကနေတလိုက်ရင်ကိုအလိုလိုရရှိလာမယ်ကိုစောင်းနှက်ကြီးတူရရှိနေတယ်လို့စိတ်ထဲမှာတွေးလိုက်တာနဲ့အော်ကိုယ့်ရဲ့စိတ်ကိုအလိုလိုတိနိုင်တဲ့ဝိစာကြီးတပါးစောင့်မနေတယ်လို့ရရှိလာမယ်နှစ်ဖြစ်တဲ့အတွက်ကြာစာဗတိတီဟာစိတ်ထားကောင်းကောင်းထားပါမွန်မွန်မြတ်မြတ်နဲ့တန်တန်ရှင်းရှင်းလုပ်ပါအရာရာမိတ်ဆွေတို့အတွက်ကဥတီတရှင်လေးဆိုပြလိုက်မယ်နော်စွန်းတလောက်တော့ကိုကြိုးစားခဲ့ပါသေးဆိုလို့စွန်းတလောက်ကိုမာမယ်နှစ်ဖြစ်တယ်။ဒါကြောင့်တနည်းအားဖြင့်မိမိရဲ့စိတ်ထားအတိတ်ရဲ့ကုသိုလ်ကံကောင်းမှုတွေနဲ့ပို့ပြီးတော့ကြာစာပရိဒိယထွန်းတောင်းမယ်နှစ်ဖြစ်တဲ့အတွက်အရာရာကိုရရဝန်လှုပ်ဆောင်ပါရှေ့တွန်းဆောင်ရွက်ပါတို့တူပဲမိမိဖြစ်ရှင်တဲ့လုပ်ငန်းဘယ်လုပ်ငန်းကိုမဆိုကြိုးစားလှုပ်ဆောင်ပါတို့တော့တခုခုဆိုင်ရမှာကဘဇက်ကဖယားလက်ကကာယဖြစ်တတ်တဲ့အတွက်ယခုအချိန်ကစပြီးတော့ဘာသာရေးအထူးသဖြင့်ဖယားကုံတော်လေးတွေပွားများတာမျိုးဆရာကြီးကျမကတော့ဗုဒ္ဓဘာသာမဟုတ်ဘူးခရစ်ယာန်မွတ်စလင်ဟိန္ဒူဘယ်ဘာသာကိုကိုယ်ဝယ်ကိုယ်ဝယ်မိမိတို့ယုံကြည်ရာဖယားရှင်ရဲ့တရားနာဆရာခံယူတာကတော့ဘယ်ဖယားမှဆိုမကောင်းတာတော့ဟောမှာမဟုတ်ဘူးအဲဆိုတော့မိမိတို့ယုံကြည်ရာဘာသာတရားရဲ့အထောက်အကူအဆုံးမလေးတွေယူပြီးတော့ဘာသာရေးမှာလဲငါဘာသာကမှဆိုတဲ့အစွဲလေးတွေချော်ပြီးဖို့လိုအပ်ပါတယ်ဒါလေးကတော့ထပ်လောက်ပါတာမိမိတို့ယုံကြည်ရာဘာသာတရားရဲ့အဆုံးအမလေးတွေယူတာမျိုးလုပ်ပေးပါဆရာကတော့တခုကြံပေးခြင်းနဲ့ကြာစာပရိသတ်သမီးတွေက1385မှာပြင်ဆန်နီးဟိုဒါဆွနာလို့ပေါ့ဟိုဖုံးကြီးတွေခေါ်တယ်ပြင်ဆန်နန္ဒီယကံဒီကံတွေကိုမထိုက်ဖို့လိုအပ်ပါတယ်ထို့တူပဲဖယားတရားလူကြီးမိပါတိတက်ယိုတည်ခြင်းကပဲမိတ်ဆွေတို့ရဲ့ဂံကိုတိုးတက်စေမယ်ဒါကြောင့်ဖယားတရားကိုမမေ့ဖို့လိုအပ်ပါတယ်တိတလောက်တက်တလောက်တခါတလေမှပညာရှိပညာတက်တီဟာမဆိုတော့များတိတူတက်တူတွေဟာလမ်းလျှော်တက်တဲ့အတွက်တိလို့တက်လို့တဲ့အရာတွေပြင်းပြပြီးတဲ့အခါလမ်းမလျှော်ဘူးလိုအပ်ပါတယ်။ဒါကြောင့်ကြာစာပရိသတ်သမီးမိတ်ဆွေများအနေနဲ့1385ခုနှစ်အတွင်းမှာဆိုရင်ကြာစာပရိသတ်သမီးတွေအထူးသဖြင့်ဂယုဆိုင်ဆင်ကျင်ပေးရမှာတခုတော့ရှိပါတယ်။ဒါကပါလေဆိုတော့အိမ်တော်ကြီးနဲ့ပတ်သက်လာတဲ့အခါကြာစာပရိသတ်သမီးမိတ်ဆွေများအတွက်ကတော့မိမိရဲ့အိမ်တော်ဘက်အပေါ်မှာတန်တရားစိတ်တွေများတတ်တယ်။ဟောဒီသူကတော့နောက်တစ်ယောက်နဲ့ဖောက်ပြန်နေတာလားဆိုတာမျိုးဟောထို့တူပဲအိမ်တော်ဘက်နဲ့ပတ်သက်ရင်သူကတော့ငါ့ကိုစိတ်ကုန်နေပြီလားဆိုတာမျိုးဖြစ်တတ်တယ်။ဒါကြောင့်ကိုယ့်ရဲ့စိတ်ကိုထိတ်ဆုံးမှလီပါအဆုံးဂီယာအဆုံးတင်ထားဖို့လိုအပ်ပါတယ်။ထို့တူပဲစိတ်တက်မကြဘူးလိုအပ်ပါတယ်။ဂျာဇာပရိဒီအနေနဲ့ခြေတိုးလှုပ်ဆောင်မှအားနည်းစရာမရှိပါဘူး။တပါးတည်းမှာလိုက်ပါမယ်။နေသားတွေအားလုံးပြီးပါတယ်အားလုံး1385ခုနှစ်အတွင်းမှာတာသမီမွေးတဲ့အခါအများအားဖြင့်ပေါ့နော်။ဟိုအချို့ကလည်းရရွေးဖို့အတွက်တုံဆိုင်နေတာမျိုးဘယ်နေ့မှမွေးတင်တယ်လဲဆိုရင်တော့ခွဲမွေးကျင်တယ်ဆိုရင်တော့ဂျာစာပရိမှာမွေးပါ1385ခုနှစ်အတွင်းမှာမွေးတဲ့သားသမီးတွေဟာဂျာစာပရိသားသမီးတွေဟာအထွန်းပွားဖြစ်တဲ့အတွက်1385မှာခလေးမွေးတဲ့အခါဂျာစာပရိသားသမီးတွေကိုမွေးပွားတာမျိုးပုံမကောင်းပါနဲ့သို့တော့တေချာတာကတော့ဇာတိနဲ့တေချာဆက်စစ်တာတော့ကောင်းတာပေါ့သို့တော့ဂျာစာပရိသားသမီးတွေကိုမွေးပွားခြင်းသည်1385မှာအထွန်းဖြစ်တဲ့အတွက်စီဝါရေးတိုးတက်တာမျိုးအထောက်အကူဖြစ်တာမျိုးသားသမီးတွေရေအကျိုးပြုတာမျိုးတွေရရှိစေပါမယ်။ဒါကတော့အကြံအဖျင်ဂျာစာပရိနေမှာမွေးပွားဖို့လိုအကြောင်းနဲ့ဂျာစာပရိဂျိုတာက19နှစ်ရှိတဲ့အတွက်ဂျာစာပရိသားသမီးတွေဟာ19နှစ်အတော်အတွင်းမှာပညာတက်ကြီးဖြစ်အောင်မိမိသားသမီးဖြစ်နိုင်တာကတော့အများအဖျင်အကြံအဖျင်ပြောတာပေါ့ဂျိုဝင်ဂျိုတက်နဲ့ထားပါတာတွေကဆိုတော့ဂျာစာပရိသားသမီးတွေဟာ1385ခုနှစ်အတွင်းမှာအနက်ရောင်ကိုဂယုဆိုင်ပါပုတ်တော့အရောင်မြှုပ်ထိုင်းတော့အရောင်မိမိကိုထိုင်းမိုင်းစီတော့အရောင်တွေအနက်ရောင်တို့နော်ဟာလာမိသွေးရောင်တို့နော်ထို့အတူဒီအရောင်တွေကိုဂယုဆိုင်ဆင်ကျင်ပေးပါမိမိရဲ့စိတ်အာရုံကိုထိုင်းမိုင်းစေပါတယ်ထို့အတူပဲကြာစာပိသသမီးတွေဟာလက်စစ်ပစ္စည်းတွေလက်စစ်ပစ္စည်းတွေပောက်ကွဲလွယ်တဲ့ပစ္စည်းတွေအပူမီးချိန်နဲ့ပတ်သက်လာတဲ့အခါမှာဂယုဆိုင်ပါဆုံးဖြတ်ချက်တွေကိုဝုံဝုံတိုင်းတိုင်းနဲ့ဒေါသကိုထိန်းချုပ်ဖို့လိုအပ်တဲ့နှစ်ဖြစ်တယ်။အကယ်၍ဒေါသကိုမထိန်းချုပ်ရင်ဂယုအားနည်းစေတယ်ပေါ့ဗျာ။နော်ဒီလိုပဲမှားရမယ်။ဒါကြောင့်အနက်ရောင်ကြီးစင်ကျင်မှာမီးနဲ့ပတ်သက်တာတွေလက်စစ်ပစ္စည်းနဲ့ပတ်သက်တာတွေဂယုဆိုင်ပါစနေဂျိုအားစနေဂျိုဝင်မှမူဖို့လိုအပ်တဲ့အတွက်မိတ်ဆွေများအနေနဲ့စနေဂျိုနံနဲ့ပတ်သက်ရင်မိမိအမိခံမလုပ်ပါနဲ့အထူးသဖြင့်တီတီဖနက်
ဒီလိုကိစ္စမျိုးတွေနိုင်ငံခြား passport ဗီဇာလုပ်ငန်းတွေနဲ့ပတ်သက်လာတဲ့အခါအနေနဲ့ကြံကြားတတ်ပါတယ်ပညာရေးနဲ့ပတ်သက်လာတဲ့အခါတော့ဆုတ်ဆုတ်ဝါးဝါးမရှိတော့ညနိုင်ငံခြားခရီးသွားနိုင်ငံခြားပညာတော်သင်တွေဒီလိုမျိုးတွေနဲ့ပတ်သက်လာတဲ့အခါနမောနမဲမဖြစ်ဘူးလိုအပ်ပါတယ်ရှုံငုံတုံးတက်တဲ့အခါဂျာစာပရိသတ်သမီးတွေမိတ်ဆွေများအတွက်85ရာခိုင်နှုန်းသောကန့်ကြမ်းမှာဟာအကောင့်ဘတ်မှာရှိနေပါတယ်ဆိုတဲ့အကြောင်းပြောရင်ယခုတခါတော့တောက်ကြတာသမီးတွေအတွက်ဘလို့ရှိနေရှိမလဲပြောလိုက်ကြရအောင်အခုတကားဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ရှမ်းဆရာလေးဆရာငယ်ရဲ့တနစ်စာဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာ1985ခုနှစ်အတွင်းမှာတောက်ကြသားသမီးတွေအနေနဲ့အခြားသောကိစ္စအဝဝကိုအပ္ပတာကျမ်းမာကြီးနဲ့ပတ်သက်လာတဲ့အခါကျမ်းမာကြီးဟာနဂိုကထပုံမှုဂယူဆိုင်တင့်တော်နှစ်ဖြစ်တဲ့အတွက်ကျမ်းမာချင်းသည်မိတ်ဆွေတို့အတွက်အရေးကြီးသောကျမ်းမာကြီးကိုဂယူဆိုင်တင့်တော်နှစ်ဖြစ်တယ်လူကစီဝါရေးဘလောက်ပစံရှာရှာမကြမ်းမှန်မှဖြစ်တဲ့အခါဘာမှတုံးမရတဲ့အတွက်အာရောချံပရမန်လာဗန်ဆိုတဲ့အတိုင်းပဲကြမ်းမှချင်းသည်မိတ်ဆွေတို့အရဲ့ရှမ်းသာချင်းတာပူပြီးတာလွန်နေဆိုတဲ့အကြောင်းကိုတတိကပ်ဖို့ဆရာထလောက်အချံပေးလို့ရတယ်။ကြမ်းမှရင်းနဲ့ပတ်သက်ရင်တောက်ကြတာသမီးတွေဟာကုဆက်ယောဂါမျိုးတွေယာတိအလေးဖြစ်တတ်သောကြမ်းမှရင်းလေးတွေကိုဂယူဆိုင်တင်တယ်။တနည်းအားဖြင့်အသက်အားဖြင့်စုံကိန်းလေးတွေမှာဖြစ်တည်နေတာမျိုးလေးတွေအထူးသဖြင့်လီနဲ့ပတ်သက်သောကျမ်းမာရေးတွေအရာရာဂယူဆိုင်တင်တယ်။ဝါယောနဲ့ပတ်သက်သောကျမ်းမာရေးတွေဂယူဆိုင်တင်တယ်။ဆရာကျမအိတ်အတိတ်ကောက်တာမထုံးမိလိုက်ဘူးဆရာအလူငွေ33ရာလုံးကအပား30တပားကို31လို့ထုံးမဲ့လောက်တာထွက်သွားတယ်။ဆရာကတော့ရိုးရိုးတင်တာနော်ခင်ဗျားတို့ကခင်ဗျားတို့အတိတ်ကောက်ပြီးအိတ်ထဲကပါသွားရင်တော့ကြုံလို့မဟုတ်ဘူးဒါလေးလည်းပြောချင်တယ်။ပေါ့ရင်တော့ဝမ်းသာပါတယ်နော်။အဲဆိုတော့1985ခုနှစ်အတွင်းမှာတောက်ကြတဲ့အနေနဲ့ကျမ်းမာရေးကပုံမှန်ဂယူဆိုင်ပါအထူးသဖြင့်ငါကိုကသွေးတိုးသွေးတက်အရှိခံရှိသောမိတ်ဆွေများဂယူဆိုင်ပေးပါတောက်ကြသားသမီးတွေအနေနဲ့အတွေးလွန်သောနှစ်ဖြစ်တယ်ခရီးသွားကိစ္စငွေကြေးကိစ္စလူယုံမလွယ်ဖို့လိုအပ်တယ်သားသမီးကိစ္စအဝဝပုံမှန်ဂယူဆိုင်တင်တယ်သားကြီးသမီးကြီးတွေရဲ့မြစ်တာရေးအပူတောက်ကလေးတွေပေးတတ်သောနှစ်ဖြစ်တယ်ဒေချာရာကတောက်ကြသားသမီးတွေဟာအတွေးလွန်တက်သောနှစ်ဖြစ်တဲ့အတွက်အတွေးမလွန်ပါနဲ့ဒေချာတဲ့မိတ်ဆွေတို့ဟာအခြားသောနေသားတွေထက်ပုံမှုဇွဲရှိဖို့လိုအပ်ပါတယ်တနည်းအားဖြင့်ငကိုကထပ်ပုံမှုစူးစမ်းရုံးကံမှုလိုအပ်ပါတယ်ဒါဆိုရင်ညံ့တလားလို့ပြောတာမဟုတ်ပါဘူးဒေချာတဲ့တောက်ကြသားသမီးတွေအနေနဲ့အင်္ဂလိပ်လိုပဲပြောပါမယ်မှားလွယ်အောင်တောက်ကြသားသမီးတွေအနေနဲ့ဒီရက်26ရက်နေ့28ရက်နေ့28ရက်နေ့လာတိုင်းမှာဒီ3ရက်ဟာမိတ်ဆွေတို့အတွက်ကံကအားနည်းသွားစေပါလေ။ခရီးထွက်တဲ့ကိစ္စတွေကို26 29 28မှာမသွားပါနဲ့။တောက်ကြရက်တနင်္လာရက်တွေပါဂယုဆိုင်ပါ။တောက်ကြသားသမီးတနင်္လာသားသမီးတွေဟာမိမိကိုကံအားနည်းစေပါလေ။ဒါကြောင့်တောက်ကြသားသမီးတွေအနေနဲ့မိတ်ဆွေများဟာတနင်္လာတွေကိုဂယုဆိုင်ပါ။တောက်ကြချင်းထက်တော့တနင်္လာတွေကိုဂယုဆိုင်ပါ။ငွေကြေးကိစ္စနဲ့ပတ်သက်လာတဲ့အခါငွေကြေးကိစ္စတွေကိုလူယုံမလွယ်ပါနဲ့အာမခံမကောင်းပါနဲ့ဆရာအချစ်ရေးနဲ့ပတ်တိုင်ခဏနေဆရာပြန်ပြောပေးမယ်နော်နေသားတိုင်းချက်ပြီးသွားကြပါဦးခင်ဗျာနော်ရှယ်ရာပေါ်သူတိုင်းဆရာလုံးရုပ်ချောကြပါစေတောက်ကြသားသမီးတွေအနေနဲ့အထူးသဖြင့်1985ခုနှစ်အတွင်းမှာတောက်ကြသားသမီးတွေကံညံ့လာပြီဆိုရင်ဘလို့အတိတ်နမိတ်တွေပြတာလဲဆိုတော့ပစ္စည်းပျောက်တာမျိုးရွှေအထားမားတာမျိုးလေးတွေဖြစ်တတ်ပါတယ်ဒါကြောင့်တောက်ကြသားသမီးတွေအနေနဲ့ချွေပြောက်တာမျိုးပစ္စည်းပြောက်တာမျိုးအထာအတို့မားတာမျိုးလေးတွေရှိတဲ့အခါတင်းကြိုင်ကိုဆွဲ၍မတ်တော့အိမ်မက်တုတ်တံကိုဆွဲ၍မတ်တော့အိမ်မက်လူတရားကိုဆွဲ၍အိမ်မက်သေတော်သူကိုဆွဲ၍မတ်တော့အိမ်မက်အပုံနံကိုဆွဲ၍မတ်တော့အိမ်မက်အမေကလာဖြစ်စီတဲ့အိမ်မက်တရားလေးတွေရရှိလာတဲ့အခါတောက်ကြရတဲ့အတွက်ကတော့ကန်စတာညံ့တော်မှာကိုပေါ်ပြတဲ့အတွက်အရာရာဂယုဆိုင်ပြီးတော့လုပ်ငန်းတွေကိုရှေ့တိုးလှုပ်ဆောင်ပါရှိသူလှုပ်ဆောင်မှုအတွက်ထိုအတိတ်နမိတ်တွေရှိတဲ့အခါမှာတော့ဂယုဆိုင်ဆင်ကျင်ပြီးနဂိုကထပုံမှုလှုပ်ဆောင်တင်ကြောင်းဆရာကထလောက်အကြံပေးလိုပါတယ်။ထို့အတူတောက်ကြသားသမီးတွေအနေနဲ့အရာရာကိုအတွေးလွန်နေတတ်တယ်။အရာရာတုံဆိုင်မနေပါနဲ့။အရာရာကိုဒိဋ္ဌာဖြစ်ရှင်တဲ့အရာတွေဖြစ်လို့တဲ့အရာတွေကိုတအူးတယောက်ကိုတိုင်မင်းမနေနဲ့နှုတ်ကနေထုတ်ပြောမနေနဲ့ဒါဆိုရင်မိတ်ဆွေတို့အတွက်အဖြတ်တွေဝင်လာတတ်တဲ့အတွက်1385မှာတောက်ကြသားသမီးတွေဟာမိမိတို့ဖြစ်ရှင်တဲ့အရာတွေဖြစ်လို့တဲ့အရာတွေကိုနှုတ်ကနေဖွင့်ပြောရင်ကြံ့ကြာဟန်တာတတ်ပါလေ။ဒါကြောင့်တ
ောက်ကြတာသမီးတွေအနေနဲ့ဟိုဘယ်လိုပြောရမလဲတောက်ကြတာသမီးတွေအနေနဲ့အရာရာကိုနှုတ်ကနေဖွင့်မပြောပဲရင်ဘတ်ထဲမှာထားပြီးတော့လုပ်ပါဆုံးဖြတ်ချက်တွေချတဲ့အခါမှာလဲဆုံးဖြတ်ချက်တွေချတဲ့အခါမှာလဲအရာရာတုံဆိုင်တွေ့ဝင်မနေပဲနဲ့စိတ်ထဲမှာပေါ်လာတဲ့အရာမျိုးလေးတွေကိုစက္ကနဲ့ထားလုပ်ပါထို့တူပဲမိမိတို့အနေနဲ့တောက်ကြသားသမီးတွေအနေနဲ့အထူးသဖြင့်1385ခုနှစ်ဟာအတွေးမလုံပါနဲ့ငွေကြီးနဲ့ပတ်သက်ရင်ပြက်ပြက်သားသားဆုံးဖြတ်ပါဆွေမျိုးတားချင်းတွေကြောင့်ဖြစ်စေသားသမီးကိစ္စတွေကြောင့်ဖြစ်စေငွေကုန်ကြီးကြများတတ်ပါတယ်ပစ္စည်းပြောက်တတ်ပါတယ်တခိုးခိုးခံရတတ်ပါတယ်ဒီယူဆိုင်ပေးပါရှင်ကိုယ်တိုင်မောင်းတဲ့သူတွေဆက်ပစ္စည်းတွေလက်ဆက်ပစ္စည်းတွေဂိုင်းတွေအသုံးပြုတဲ့သူတွေအနေနဲ့အမားအယုံလေးတွေအုံဖွတ်မဖြစ်ပါစေနဲ့အမားအယုံလေးတွေအနှဲငယ်ပေါ်လာနိုင်တော့နှစ်ဖြစ်တတ်တဲ့အတွက်ဂယုဆိုင်ပြီးလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်။ကားမောင်းတဲ့အခါမှာလည်းကားကိုဝေယူဆိုင်မှာရှင်အန်ဒီရဲ့တွေဖြစ်တတ်တာမျိုးလေးတွေဖြစ်တတ်တဲ့အတွက်ဂယုဆိုင်ပေးဖို့လိုအပ်ကြောင်းဆရာကထောက်လောက်ပါတယ်။ထို့အတူပဲအကျိုးပေးတဲ့အရာလေးတွေကဘာသာစကားနဲ့ပတ်သက်တာမျိုးလေးတွေတဲ့နန်းနဲ့ပတ်သက်တာမျိုးလေးတွေပညာရက်နဲ့ပတ်သက်တာမျိုးလေးတွေကိုတင်ယူတဲ့အခါမှာသူများထပ်ပို့မှုအားသာတော့နှစ်ဖြစ်ပါတယ်။တောက်ကြရတာ။ဒါကြောင့်1385မှာတွေ့ဝေတုံဆိုင်မနေပဲနဲ့လှုပ်ပါ။ငါကကကုမ္ပဏီလုပ်သူတွေအစိုးရဝန်ထမ်းထို့သူတွေယာထုယာခံနဲ့ပတ်သက်ပြီးတော့အတိုက်အခံလေးတွေပေါ်တတ်တဲ့အတော့ယာထုလုပ်ငန်းကိန်းငန်းနဲ့ပတ်သက်လာတဲ့အခါမှာဂယုဆိုင်ပါမမြင်ရသောလောကီအတ္တပညာရက်တွေဖြစ်တဲ့စုံကဝေးတစေပိတ်တာအဆရှိသောဓာတ်ရိုက်တဆင်ဓာတ်ရေရာလေးတွေအတိုက်ခိုက်လေးတွေများတတ်ပါလေဂုံဂုံပြောရဗျာဘေးရင်ပညာရက်နဲ့ပတ်သက်ပြီးဖြစ်စေမိမိတို့ယုံကြည်မှုတစ်ခုကိုအတုံးချပြီးအလိန်ခံရတတ်တော်နှစ်ဖြစ်တဲ့အတွက်လက်တွေ့ကြကြလှုပ်ဆောင်ပါမမြင်ရတဲ့အရာတွေကိုရံတမ်းပြီးလှုပ်တာထက်တွေးကြည့်တာဟာမမှန်နိုင်ဘူးပြေးကြည့်လိုက်ပါခင်ဗျာဒါကြောင့်တွေးကြည့်တာထက်ပြေးကြည့်လိုက်ပါဒါဆိုရင်မိษွေတို့အတွက်ပုံမူကောင်းမွန်တဲ့အတွက်ဖင်ကိုကျွဆွဲနေတာမျိုးထက်ပော့ပော့ပါပါဖြတ်တန်းဖို့လိုအပ်ပါတယ်ကံရဲ့အားနည်းမှုဟာဆွနာလိုပေါ့လစဉ်လတိုင်းမှာလရဲ့အစတရက်နှစ်ရက်26ရက်29 28ရက်တွေပို့တော့အရေးကြီးတဲ့လှုပ်ဆောင်ဆုံးဖြတ်ချက်တွေကိုဂယုဆိုင်တင်ပါတယ်ထို့အတူပဲချွေလုပ်ငန်းတွေအကျိုးပေးပါတယ်စတင်လုပ်ငန်းတွေအကျိုးပေးပါတယ်လုပ်ငန်းအတိတ်လောက်တာတွေအကျိုးပေးပါတယ်စတူလုပ်ငန်းတွေအကျိုးပေးပါတယ်ကုတန်းရောင်းဝယ်မှုလုပ်ငန်းတွေအကျိုးပေးပါတယ်ဆိုင်ဖွင့်ရင်းတဲ့သူတွေကိုပိုင်းလုပ်ငန်းလုပ်ရှင်တဲ့သူတွေအကျိုးပေးပါတယ်ယာတူးလုပ်ငန်းကိုင်ငန်းပြောင်းချွေလုပ်ကိုင်လိုတဲ့သူတွေအနေနဲ့အခက်အခဲအကြံ့ကြာလေးတွေအနှဲငယ်ပေါ်လာတတ်တယ်ထို့တူပဲယာတူးတို့ယာတူးပြောင်းယာတူးချွေဖို့အတွက်တချိန်ထပ်ပုံမှုစူးစမ်းကြမှာယာတူးတို့မယ်ယာတူးတူယာတူးတင်တဲ့ပတ်သက်လို့အတိုက်ခိုက်ခံရတတ်ပါတယ်တူးတွေတဖြည်းဖြည်းကန်တရားအလောင်းကစားအပြော်ပါနဲ့ပတ်သက်ရင်တော့ဒုက္ခပိတတ်တဲ့နှစ်ဖြစ်တဲ့အတွက်တစ်လုံးလဲမွဲနှလုံးလဲလွဲသုံးလုံးလဲလွဲကထုံးလဲမွဲဆိုတာဖြစ်တတ်တဲ့နှစ်ဖြစ်တဲ့အတွက်အလောင်းကစားပြောပါနဲ့ပတ်သက်ရင်တော့မတိကြမရေရာအဖြစ်ရှားမရတဲ့နှစ်ဖြစ်တဲ့အတွက်မိတ်ဆွေများတောက်ကြများအနေနဲ့ငွေကိုလဟတ်တန်နီးနဲ့အလကားနီးနဲ့လွယ်လွယ်နီးနဲ့လိုက်ရင်လူငယ်တွေပုံမှန်ကယူဆိုင်တင်ပါတယ်မပြည့်စည်တင်ပဲပြည့်စည်ရမယ်နှစ်ဖြစ်တဲ့အတွက်တောက်ကြတောက်သမီးလူငယ်တွေအနေနဲ့ငွေကိုလွယ်လွယ်နဲ့မလိုက်ပါနဲ့လွယ်လွယ်နဲ့မသုံးပါနဲ့လွယ်လွယ်နဲ့သုံးရင်လွတ်လွတ်နဲ့လွယ်သွားတတ်ပါလေ။ဒါကြောင့်တောက်ကြရနေနဲ့အရာရာလူပေါင်းမှတတ်ပါလေ။ငွေကြီးနဲ့ပတ်သက်လို့အပြောင်းလဲတွေဖြစ်တတ်ပါလေ။ငွေကြီးနဲ့ပတ်သက်ရင်အလွယ်ကိုမလိုက်ပါနဲ့လို့ဆရာကပြောလိုပါတယ်ခင်ဗျာ။1385ခုနှစ်အတွင်းတောက်ကြသားသမီးတွေကိုပိုင်လုပ်ငန်းလုပ်မလား။ငွေကြီးကိုစုမလား။ရင်းနှီးမလား။လက်ထဲငွေမထားတာအကောင်းဆုံးငွေမမြဲတဲ့နှစ်ဖြစ်တဲ့အတွက်ရင်းနှီးလောက်ကိုင်မလား။ရရဝုံဝချစ်တို့ဆောင်ရွက်လှုပ်ဆောင်ရအသင့်မဲ့နှစ်ဖြစ်တယ်။ထို့အတူပဲဖြစ်ရှင်တဲ့အရာတွေဖြစ်လို့တဲ့အရာတွေကိုနှီးနှောတိုင်မြင်တာမျိုးတွေဂယုဆိုင်ပါမိသားစုနဲ့ပတ်သက်ရဲ့အမွေကိစ္စမျိုးတွေအမှုကိစ္စမျိုးတွေတရားဥပဒေဆိုင်ရာကိစ္စမျိုးတွေနဲ့ပတ်သက်ရင်မဖြစ်တာအကောင်းဆုံးဖြစ်တပါလေမဖြစ်တာအကောင်းဆုံးဖြစ်ပါလေကြောက်လုပ်ငန်းလုပ်လို့ဘာလုပ်ငန်းလုပ်လို့အကျိုးပေးတယ်ဒါပေမဲ့တေးကြတယ် Good night ဆရာတွေ See you tomorrow နော်ဆရာတွေကျေးဇူးတင်ပါတယ်ထို့အတူပဲတောက်ကြသားသမီးတွေအနေနဲ့ရှင်ကိစ္စတွေဆက်ပစ္စည်းကိစ္စတွေကိုကိုတိုင်းမောင်းနှွယ်အသုံးပြုတဲ့အခါကယူဆိုင်ပေးပါ။ဒါပြီးတော့ထထောင်းမှာကျင်ပါလေ။အရှိရင်မြစ်တာရင်းနဲ့ပတ်တက်ရင်အဆွဆွဲခံရတတ်ပါလေ။ဟာမိတ်ဆွေဟိုအယိုးဆွခံရတတ်ပါလေ။ဒါပြောရရင်အဆွအဆွဲအထင်အမြင်လွဲမှားခံရတတ်တော့နှစ်ဖြစ်တဲ့အတွက်တောက်ကြရတဲ့အရှိရင်မြစ်တာရင်အားနေပါလေ။အိမ်အောင်ပြုတဲ့အခါမှာ
တေချာဆုံးဖြတ်ပါဆရာတို့လို့တစ္ဆာတရားကိုတန်ဖိုးထားတဲ့ယောက်ျားစီနဲ့မတွေ့ပဲနေပါလိမ့်မယ်ဆိုတော့နောက်တယ်ဆိုတော့เนาะအဲနောက်တာမဟုတ်အတ္တီနာဆိုတော့ထို့တူပဲအရှိရင်နဲ့ပတ်သက်လို့ဂယုဆိုင်ဆုံးဖြတ်ပေးဖို့လိုအပ်ပါတယ်ဟုတ်အဝေးကနေတွေးလို့တော့ကြိုက်လိုက်တာပဲဟိုကမရဲကြီးကြီးလိုက်လာတာမျိုးတွေเนาะဖြစ်တတ်တဲ့အတွက်ဆရာကဒဲပဲမှာပါမယ်เนาะဒါကြောင့်ဂယုဆိုင်ပါကောင်းပြီတောက်ကြတယ်အတွက်ကတော့အရာရာဖြစ်ရှင်တာကိုဆောင်ရွက်ပါဆရာပြောတဲ့အချက်လေးတွေကိုပြုဆိုင်ပါအခုတကားဆလနာစီယမ်မာကတော့စနေသားသမီးများအတွက်ရှန်ဆရာလေးဆရာငယ်ရဲ့တနစ်စာဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာ1385ခုနှစ်အတွင်းမှာစနေသားသမီးတွေတကူလာတယ်မှာတော့ယခုလဖြစ်တဲ့တကူလာမှာတော့စနေတွေညံ့ပါတယ်သို့တော့တေးကြတယ်အိမ်လေးတစ်လုံးပိုင်ဆိုင်ခြင်းနဲ့နေရာလေးတစ်ခုရရှိခြင်းနဲ့အလုပ်လေးတစ်ခုတည်မြဲခြင်းနဲ့လုံငန်းလေးတခုမှာအောင်မြင်ခြင်းနဲ့ဝီလီဝါလာထွေထွေပြပြဖြစ်နေတဲ့ဇနီးသားသမီးတွေဒေဂျာတဲ့1385မှာမိတ်ဆွေတို့ရဲ့လောရမဲ့နေရာရရှိမဲ့ပိုင်ဆိုင်မှုစတင်တဲ့အလုပ်ကံရဲ့အထောက်ပံ့အရာမိတ်ဆွေတို့အနေနဲ့ဇနီးသားသမီးတွေဟာကိုယ်လောက်ရမဲ့အရာကိုကွဲကွဲပြပြရှာရှာနာနာပေါ်လာမဲ့နေဖြစ်ပါတယ်ခင်ဗျာနဂုကဝါဒနာရဲ့စူးစမ်းနေပြမယ်လောလောဥပမာပြရရင်ဖြစ်ချင်တာထက်ဖြစ်တင်တာကိုလုတ်ကိုလောက်ရမယ်နှစ်ဖြစ်ပါတယ်ဒါကြောင့်1385ခုနှစ်အတွင်းမှာအိုအိမ်ရှမ်းပြည်ပိုင်ဆိုင်ခြင်းနဲ့မိတ်ဆွေများဆန္ဒပြုပါပိုင်ဆိုင်ရပါလိမ့်မယ်လုပ်ငန်းရာထူးတက်ချင်လားရရှိပါလိမ့်မယ်နဂိုကမိသားစုနဲ့အေးအေးချမ်းချမ်းနေခြင်းနဲ့မိတ်ဆွေများလားဒီကြတဲ့တင်းနှစ်မိတ်ဆွေရရှိလိမ့်မယ်ကျန်းမာရေးနဲ့ပတ်သက်လို့နဂိုကအသေးအတန်ခံစားနေရတဲ့မိတ်ဆွေများပြန်လဲကောင်းမွန်လာပါလိမ့်မယ်ထို့အတူပဲမိတ်ဆွေတို့အနေနဲ့ခကြီးထွားရတတ်တဲ့နှစ်ဟောဖင်မမြဲအလုံးမမြဲနေရာမမြဲဖြစ်တတ်တဲ့နှစ်လည်းဖြစ်ပါတဲ့ဒါကြောင့်ဟိုသွားဒီသွားခကြီးသွားလမ်းပေါ်မှာအချိန်ကုန်နေရမယ့်နှစ်ဆိုရင်လည်းမလွဲတဲ့အတွက်စနေသားသမီးများနိုင်ငံခြားကိစ္စခကြီးသွားကိစ္စတွေမှာရှေ့တိုးဆောင်ရွက်ပါခကြီးသွားကိစ္စတွေယာတုလုပ်ငန်းကိစ္စနဲ့ပတ်သက်တာတွေအပြောင်းအရွှေ့ကိစ္စတွေ OHMB စောက်တာဖင်မမြဲပဲသွားရမယ့်ကိစ္စတွေမှာရှေ့တိုးလှုပ်ဆောင်အားသာကောင်းမွန်စေပါတယ်နိုင်ငံခြားပြည်ပစတူလုပ်ငန်းတွေဖေယားလုပ်ငန်းတွေအဆူရှယ်ယာတွေဒီလိုမျိုးတွေနဲ့ပတ်သက်လို့အကျိုးပေးပါတယ်သို့တော့နိုင်ငံခြားခရီးသွားပတ်စပို့ဗီဇာလုပ်ငန်းနဲ့ပတ်သက်လို့ဖြစ်စေလန်လွန်ထားတဲ့ငွေချေးတွေပြောဆိုလောက်ကင်တဲ့နေရာမှာမိမိမိတ်ဆွေအနေနဲ့ကတော့ဒီနှစ်ဟာ1384ဟာတစ်ချိန်နဲ့ပြောလို့ပြီးတဲ့သူတော့နှစ်ချိန်တော့ပြောဆိုရတာမျိုးတွေဟောခရီးတစ်ခုကိုထွက်ပြီးမှအစိုးပဲအစိုးဆိုတာထက်ကိုဒီနေရာကြီးကိုသွားပြီးမှဒီလိုနေရာကိုပဲထပ်ပြီးတော့အလုံးကြောင့်ထပ်သွားရတာမျိုးတွေဟောအလုံးကကိုကိုငွေဆောင်ကိုခရီးထွက်ခိုင်းတယ်ဟုတ်မြားမကြောင်နောက်တစ်ခါလဲငွေဆောင်ပဲထပ်သွားရတာမျိုးတွေ rapid ဖြစ်တတ်တဲ့နှစ်ဖြစ်တဲ့အတွက်ဟုတ်အလုပ်တစ်ခုကို2-3ချိန်ထပ်ပို့ပြီး3ချိန် modern modern လောက်ရတတ်တဲ့နှစ်ဖြစ်တတ်တဲ့အတွက်စနေသားသမီးတွေအနေနဲ့ကောင်းပါတယ်ဗမီးစားတွေအနေနဲ့လဲပြက်လိုက်ဆက်လိုက်ပြက်လိုက်ဆက်လိုက်ဖြစ်နေတတ်တယ်ဒါကြောင့်1385ခုနှစ်အတွက်မှာစနေတွေအနေနဲ့စိတ်တက်မကြပါနဲ့တစ်ချိန်ထပ်မကပို့မှုစူးစမ်းပါဒီကြတဲ့စူးစမ်းသူများအဖို့လဲကြတဲ့အခါတိုင်းမှာရှည်တကန်းပြန်လှမ်းပါကြာရှုံးတဲ့အချိန်တိုင်းမှာရှည်တကားပြန်လှမ်းပါဒါဆိုရင်1385ခုနှစ်ဟာမိတ်ဆွေများအတွက်လဲကြတိုင်းပြန်ထတဲ့ရှည်လမ်းတိုင်းဟာအောင်မြင်မှုကြီးနဲ့နှီးပြီးဆိုတယ်လို့ပဲစနေသားသမီးတွေအနေနဲ့လဲကြတိုင်းမှာပြန်ထဖို့ကြိုးစားသူတွေဟာတေးကြတဲ့သူများနဲ့မတူအောင်အောင်မြင်အောင်လန့်ပြတ်တူရမယ်နှစ်ဖြစ်ရတယ်အောင်မြင်မှုဆိုတဲ့ဥမြင်မောင်ကြီးခင်ဗျားတို့ရှိတိုက်ရရောက်ရှိလာမှာတေးကြပဲဖြစ်တယ်ဒါကြောင့်1385ခုနှစ်ဟာစိတ်တက်မကြပဲစူးစားဖို့လိုအပ်ပါတယ်ခင်ဗျာဒါကြောင့်လုပ်ငန်းကိုင်ခန်းနဲ့ပတ်သက်လို့ကိုယ့်ရဲ့အတွေးအခေါ်နဲ့ပတ်သက်လို့ကိုယ့်ရဲ့စဉ်းစားဉာဏ်နဲ့ပတ်သက်လို့ရှိရင်အခွင့်အရေးကိုတစ်ချိန်ထပ်ပို့ပြီးစူးစားဥပမာပေါ့ဆရာကြီးကျမတော့ဆရာလို့ပြောရှင်လို့ဘယ်လိုပြောရမလဲနီလန်းဆရာကပြောချိုးထားတယ်ပေါ့နောက်တစ်ခါထပ်လာပြီးတော့မေးဆရာကြီးကျမဆရာလို့ပြောရှင်လို့ဘယ်လိုမေးရမလဲနောက်တစ်ခါဟောဒါဆိုရင်ဆရာပါစိတ်ကြည်နေတဲ့အချိန်နဲ့ပြေးလိုက်တာမျိုးပေါ့ဆိုတော့ဒါကြောင့်စနေသားသမီးတွေအနေနဲ့စုံဖြတ်ချက်တွေအတောင်းဆိုရမှာကိုမချက်ပါနဲ့နှုတ်ကနေတတွတ်တွရွတ်နေတာအကောင်းဆုံးဖြစ်တယ်တခုခရီးဆိုင်မှာကျမအင်းနဲ့ပတ်သက်လာတဲ့အခါခေါင်းမူတာမျိုးလေးတွေမူးဝေတာမျိုးတွေတွေ့ရနေတာမျိုးမူးလဲတာမျိုးလေးတွေဖြစ်တတ်တဲ့အတွက်နည်းနည်းလေးခရီးဆိုင်ပါဒါပေမဲ့1385မှာမိတ်ဆွေတို့အနေနဲ့ငွေကြေးခက်ခဲနိုင်စရာမရှိဘူး1385မှာ
အမွေရတတ်တယ်ပတ်စံဟာဘလို့နေနေကိုအဘဘကနေခက်ခဲနေရင်တော့ခဏပဲပြောင်းဝင်လာတတ်တယ်ဒါကြောင့်စနေသားသမီးတွေအနေနဲ့1385ခုနှစ်အတွင်းမှာအရာရာကိုချစ်တို့လှုပ်ဆောင်ပါထို့တူပဲမိတ်ဆွေတို့ရဲ့ကံဟာဘုရားတရားမိဘအပေါ်မှာငါဘလောက်ထိကောင်းခဲ့လဲဘာသာရေးပေါ်မှာငါဘလောက်ထိကြိုးစားခဲ့လဲငါဟာလူကြီးမိဘဆရာသမားအပေါ်မှာဘလောက်ထိတိတက်ခဲ့လဲငါဟာအများအပေါ်မှာဘလို့ရုံလာခဲ့လဲဘလို့ကောက်ကျစ်ခဲ့လဲဆိုတဲ့အချက်တွေကဘယ်မိတ်ဆွေတို့ရဲ့ကံကိုအထောက်ခံဖြစ်စေမှာဖြစ်တဲ့အတွက်ဟောမြတ်စွာဘုရားရဲ့ယူလိုပဲအကျိုးအကြောင်းအဆုအကောင်းအကောင်းနဲ့အဆုအကြောင်းနဲ့အကျိုးတွန်တွဲနေတယ်လို့မိတ်ဆွေတို့ရဲ့လောက်ရကောင်းကျိုးလေးတွေကပိုအားတာပြီးလက်ရှိမှာလည်းဘာသာတရားရဲ့အဆုံးမလေးတွေခံယူပြီးတော့ဟုတ်လားကောင်းကျိုးလေးတွေဟောအသက်ကြီးသူအသက်ကြီးသူဆင်းရဲသူကိုကိုနိုင်ရလေးကနေကိုကြီးမဆာဆောင်မကြည့်ရှုတရာပေးကန်းစွန်ကျဲခြင်းအဖြစ်1385မှာမိတ်ဆွေများအတွက်ရေရရချီစရာမလိုဘေးရင်ကြည့်စရာမလိုပဲကံကောင်းမှုတွေဟာဟောဆွမ်းနာလို့ငါကတော့နတ်ကောင်းကြီးကမဆာပါဆိုတာပြောစရာမလိုပဲကောင်းခြင်းတွေဟာကံကောင်းခြင်းတွေဟာမိတ်ဆွေများရဲ့အခန်းအတွင်းအိမ်အတွင်းမိတ်ဆွေရှေ့မောက်တက်တက်ရောက်ရှိလာမယ့်နှစ်ဖြစ်ပါလေဒါကြောင့်စိတ်ထားကောင်းအောင်မွေးပါလို့ပဲစံနေတဲ့အတွက်ဆရာပြောချင်ပါတယ်1385ဟာမိတ်ဆွေတို့ရဲ့စိတ်အပေါ်မူတည်ပြီးတော့လက်လာပါပြရလာပါဆိုတော့အရာမျိုးလေးတွေပုံမူတိုးတက်စေပါတယ်ဂျာရုလုပ်ငန်းကိုင်ငန်းတိုးလို့တဲ့စနေသားသမီးတွေအထူးသဖြင့်စနေပုတိဖွားတွေဆိုရင်ပို့ပြီးတော့ကိုဂျာရုတက်တာမျိုးဂျာရုတိုးတာမျိုးအခွင့်အရေးလေးတွေရရှိနိုင်ပြီးတော့တနည်းအားဖြင့်တပည့်လာတာသားသမီးနဲ့ပတ်သက်လို့တော့အနှဲ့ငယ်လေးစိတ်ညစ်ရတတ်ပါတယ်ထို့တူစနေသားသမီးတွေဟာဂယုဆရာအနုပညာချင်းစနေသားသမီးလေးတွေတော့အတိုက်အခိုက်လေးတွေအနှဲငယ်ပေါ်တတ်တယ်။အနုပညာဆိုတဲ့ထဲမှာဆရာကပကြီပကုဗေဒင်ဗေဒစံကျန်အနုချင်းများအစိုးအကတရုတ်ဆောင်အရေးအတိအဆက်ရှိတဲ့အရာမျိုးကိုအနုပညာလို့ဆရာကရောသုံးလိုက်ပါတယ်။သူခုမှတပင်ဒီလိုမျိုးအရာမျိုးတွေအနုပညာချင်း online social media နဲ့ပတ်သက်ရင်တော့အနှဲငယ်အခက်အခဲလေးတွေပေါ်တတ်ပါတယ်။ဒါပေမဲ့ဗေဒင်ဆရာဘလို့ဟောဟောဖြစ်ကျင်တဲ့ဆန္ဒတွေကြီးစိုးလာပြီဆိုရင်တော့မဖြစ်လာဘူးဆိုတာမရှိပါဘူးเนาะမဖြစ်သေးတာပဲရှိတယ်ပြောမယုံကြုံမှုမှတည်ပါလိမ့်မယ်ဒါကြောင့်ဖြစ်ရှင်တဲ့အားကြီးလာတဲ့အခါမှာစာမွေးပွဲမအောင်သေးတဲ့မိတ်ဆွေဟာတေးကြတဲ့အဲ့ဒီသူဟာစာမွေးပွဲအောင်ကျင်တဲ့စိတ်မရှိသေးလို့ပါဒါကြီးကိုမဖြစ်လာသေးဘူးဆိုတဲ့မိတ်ဆွေဟာတေးကြတဲ့ဖြစ်မလာဘူးအတွက်စိတ်ဆန္ဒမရှိသေးလို့ပါဒါကြောင့်စနေလေးဟာဖြစ်ရှင်တဲ့အရာကို design မှာ concentration ပြုပြီးတော့ target တစ်ခုလေးကို concentration ပြုပြီးလုပ်ထားပါဒါဆိုရင်စနေမိတ်ဆွေတွေအတွက်မရဘူးမဖြစ်ဘူးဆိုတာမရှိပါဘူးဒါကြောင့်စနေသားသမီးတွေအားလုံးစံထားတည်မိတ်ဆွေများအတွက်စေတနာနဲ့ပေါင်းဆက်ပြီးတော့ကောင်းကျိုးတွေရရှိမယ်နှစ်ဖြစ်တယ်သို့တော့အနုပညာသမားတွေအနေနဲ့ကတော့အခက်အခဲလေးတွေမဟုတ်မဟုတ်လေးတွေတပုတ်လီလွင့်ကောလာဟာလာလေးတွေပေါ်တက်တဲ့အတွက်စနေထင်ပေါ်ကြော်ကြားမှုကိုလိုက်နေတဲ့စနေသားသမီးတွေအတွက်ကတော့ပါဝင်ကျင်ဘေးစကားအပုတ်လေလွင်တပုတ်လေလွင်လေးတွေကြုံရတတ်တဲ့အတွက်ပုံမူပြီးတော့မိမိရ price versus ကိုပုံမူကယူဆိုင်တဲ့ကိုရေးကိုတာ data personally အချက်လေးတွေကိုပြောဆိုတဲ့အခါမှာအယုံမလွယ်တင်ဘူးစိတ်အနောက်ကိုမလိုက်တင်ဘူးပေါ့မိမိဟာစိတ်ဆန္ဒကိုအကျူးပြုပြီးပြောတဲ့အခါမိမိကိုချုပ်ချယ်ပြီးတော့အားနဲ့ချက်ကိုခြာနှင်းမဲ့သူတွေပေါ်တတ်တဲ့စနေတွေအနေနဲ့ဒါကြောင့်ဆန္ဒကိုဖြစ်ရှင်တဲ့ဆန္ဒကိုအားတာစီတော်ညာလေယုံကြည်မှုကိုတော့အတိတ်အပေါ်မှာတစုံမပြောပါနဲ့တိတိကျကျပြောရရင်အပြိုတွေမိန်ကလေးတွေဆိုရင်ဟောမိမိကိုတပ်ပုံတောင်းတယ်ဒီတပ်ပုံကြီးကနေချင်းချောက်တာမျိုးလေးတွေဂျုံဟတ်တတ်တယ်လို့ပြောတာဗျ။နောက်မျက်စိတွေကွက်ကွက်ကုန်းကုန်းမြင်အောင်ပြောတာ။ခင်ဗျားတို့အရှက်သိခါကိုမူတည်ပြီးတော့ on the floor ဖြစ်သွားတတ်တဲ့အတွက်ကလေးဆိုင်ပေးပါ။ချုပ်ချယ်ခံရတာမျိုးလေးတွေမိမိကိုအားနည်းချက်ကိုအတုံးချခံရတတ်တဲ့အတွက်အားနည်းချက်ဟာမိမိရဲ့အားနည်းချက်ဟာအားငယ်စိတ်သိမ့်ဝင်စိတ်ဖြစ်သွားတတ်တယ်။စနေတွေအနေနဲ့ဒါကြောင့်လူယုံမလွယ်ပါနဲ့ကျေးဇူးရုပ်ကဆုံးနဲ့အထူးမကြီးအမြတ်ပုံညာကုသလာကိုကြားကြပါစေအမြတ်ဝေးဤတပ်ပေတတ်တာတတ်တော်နန္ဒာလောကအနန္တတွင်မပြတ်စင်္ဃတတ်တော်သာဘုံဘဝနေဝိညာဉ်တော်ကြီးဒီရှိခုနပါမြတ်သောလုံးစုံဘုံသတိပြုတဲ့မြတ်ဝိနည်းကိုအမြတ်အကူကိုပေးဝေလို့ထုတ်ကုသလာဤပုံညာကိုမြားကြလေဖြစ်စေသောဘောသောတရေမြေပန်းတို့တိလာထူးလဲသတည်မှုဒီစေတော်အားလုံးကြရမြတ်အမြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓုအားလုံးကြရမြတ်အမြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓု
အများကြတယ်ဗျာအလုံးကုန်းနေပါကျမ်းမာကြရင်ချမ်းသာကြရင်ဖြစ်ကြပါသေးတော့အနေခက်တင်ပြတာတင်ကင်းကြပါသေးတော့စိတ်သွားတိုင်းကိုပါလို့ရာဆန္ဒပြဝနိုင်ကြပါသေးတော့